Pagodan de daji, o dreamyo, jatonke ne yagwa, uin pe lani, nai in de kushi, gauga wango, o dobala satia, nyacho nine quakanga, saga sila duga, tanane laya piaka kaya, amudami de ute so me, amudan uma, tigai danya yashi doari luti yawari, tanane piaka kaya muja, de so numa, o dreamyo, jatonke ne yagwani, at the nase yu can shire, talking yo uso du pibi, duha, you go bwe gala ma, bikan pio party adra, meswe, si yongi lungamya, ဆောင်ခဲ့သူဖြစ်ကြောင်းဒေတာငန်ချိုးရဲ့ပြောကြားချက်အရာသိရပါတယ်။တနက်ပြက်ခတ်မှုဖြစ်ရာအနည်းနည်းထိုင်သူတူကောင်းနိုင်အိမ်မှာကကောက်ကွယ်ဝိုင်းလဲရှိရလေ။အဲဒီမှာလူအုပ်ကိုတနက်နဲ့ပြစ်သွားတာပြတဲ့လူကတော့ဘယ်သူမှမသိဘူး။ဘယ်နဲ့ချက်ပြစ်သွားမှန်းလဲသိချာတော့မသိလိုက်ဘူး။တနက်မှန်လို့သိတဲ့သူရောတန်ရရတဲ့သူရောရှိပါတယ်။စကန်နဲ့မောင်းလာပြီးပြစ်သွားတာစကန်သမားကတော့မောင်းပြစ်သွ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။ဒါပြင်အသက်16နှစ်အရွယ်ခန့်ရှိတဲ့လူငယ်တအူးမောင်နှစ်ထည့်အနီးတနက်ထိမှန်တန်ရာနဲ့အခြားအမျိုးသားတအူးမောင်လည်းလက်ဖဝါးမှာတနက်ထိမှန်တန်ရာရရှိခဲ့တယ်လို့သိရပါတယ်။အခင်ဖြစ်ရမအသက်မသေးပဲနှစ်ထင်ကုန်တနက်ထိမှန်တန်ရာရထားသူအသက်16နှစ်အရွယ်အမျိုးသားမှာတန်ရာပြင်းထန်လာကြောင်းညခွန်နိုင်ခွဲအချိန်ခန့်မှာအုတ်တွင်းမြို့ပြည်သူဆေးရုံမှာတော